ုပ်ဘူးဟုတ်ဗတ္တရားလိုပဲဟိုဟာဖျားเจ้าမှာကလေးဟိုလှုပ်ပေးရအဲ့လိုမျိုးပဲရှိရယ်တခါမှတချင်းဆိုပြီးတော့ဗတ္တရားကိုတခါမှတော့မဖျက်သန်းဘူးဟုတ်အဲ့တော့ဒီနေ့ကဘယ်လိုမျိုးထူးခြားနေလဲဥရေကုန်လို့ရဟုတ်အဲဘာပြောအသက်ကတစ်နှစ်ထက်တစ်နှစ်ကြီးလာပြီထိတ်စီးရောက်ရပြောင်းတော့မယ်ဆိုတော့နည်းနည်းတော့ကိုယ့်အကိုအဲရင့်ကျက်လာတယ်လို့တော့ခံစားရတယ်ပြီးတော့ဘာပဲပြောပြောကြမ်းကြမ်းမာမာနဲ့တစ်နှစ်ပတ်လုံးကိုဖျက်သန်းခွင့်ရတော့တကြောင်မို့လို့လဲဟိုအများကြီးကျင်းတဲ့ဝမ်းသာပါတယ်ပြီးတော့ဟိုကျန်တာကို့မှာတောင်းနေများရှိလှုပ်ရှားနေများရှိရဆိုပို့ပို့ပြီးတော့နားလဲလာပါတယ်ဒီညဒီလိုလာတဲ့သူတွေအကုန်လုံးကလည်းကို့တချင်းကိုချစ်တဲ့သူတွေပြီးတော့ရေဒီယိုဘာပရိသတ်တွေအများဆုံးလာကြတာပြီးတော့အဲကို့ရဲ့အမှုပြန်မောင်းမှလည်းအများကြီးလာကြမှာဆိုအရန်ပျော်တယ်ဟိုအရန်ကိုစိတ်လှုပ်ရှားတယ်ပြီးတော့အမတ်တရမွေးနေ့ထူးထူးခြားခြားအမတ်တရလည်းဖြစ်တဲ့ခါကျတော့ဟိုအရန်ဝမ်းသာတယ်ဘာပြောမှမသိတဲ့ပြိတ္တကြီးအားလုံးသုံးသိတခြင်းကိုချစ်ကြတဲ့ပြိတ္တကြီးအားလုံးကျေးဇူးအများကြီးတင်ပါတယ်သုံးသိမှာတခြင်းအစ်စ်တွေလည်းဆက်ပြီးထုတ်ဖို့ရှိရယ်ပြီးတော့အဲဒီညဆိုလဲကိုယ့်ရဲ့ပြိတ္တဒီကိုတခြင်းအများကြီးတည်ဆုံးမှာဖြစ်တဲ့အတွက်ကြောင့်မလို့အရန်ကိုကျေးဇူးတင်တယ်ပြီးတော့တရက်နေ့ရမှသုံးသိရဲ့ဖြစ်တည်မှုတေးများဆိုရဲဆရာတကူတော်ရေးထားတဲ့မင်းချစ်သူတကူတော်ရေးထားတဲ့တခြင်းတွေ15ပုဒ်ဟိုထွက်ထားပါတယ်လို့ဒီခွေလေးကိုလည်းသုံးတဲ့ပြိတ္တတွေကဝယ်သိမ့်တဲ့ခွေလေးဖြစ်ပါတယ်။နားစင်ခံစားအားပေးပါလို့ပြောချင်ပါတယ်။